ကိုယ်တော်တော်ဒီလူအဖြစ်တော့ရရှိသွားတဲ့သိလို့တော့မဟုတ်ဘူးပေါ့။ညာညာစယောယမှန်းစပြီးတော့ဒါကောင်းမှုကုသိုလ်ကြည့်ကြပြီ။သောတတ္တဝါဒီလူအဖြစ်တော့ရရှိသွားတဲ့သိလို့တော့မဟုတ်ဘူးပေါ့။ညာညာစယောယမှန်းစပြီးတော့ဒါကောင်းမှုကုသိုလ်ကြည့်ကြရတာကိုပြီးတော့လူ့ဘဝရောက်သွားတဲ့ထောပုဂ္ဂိုလ်ကိုညှို့ပြီးတော့ဉာဏ်ကြံရည်သူဆွေမျိုးသားချင်းတစုတို့ကလူ့ဘဝရောက်ပြီးမရောက်ပြီးမသိတ
ဒါပေမဲ့အင်းကနာသကသာသနာတော်တွေမှာရှင်ဒီကိုရှင်တို့တောင်မတိမြတ်ကိုသွန်လေးတစုံလုံးဆုံးပူတယ်။သာသနာ့ဘအရှင်ကာကလမှာမြတ်သောအလုကံပုဂ္ဂိုလ်ကိုရှားခွေကြည့်တယ်ရှားခွေလို့မတွေ့ရဘူး။သာသနာ့တွင်မှာတော့အရှင်တို့တောင်ကဲ့သို့အလုံးအစင်တည်းမြင်မှနေတဲ့ဒရောကံတို့ကိုလူတိုင်းများအကျင့်တိဟူသောကံကမြင့်တယ်ပြလိုက်တယ်အတွက် အင်္ဂုရနာသနဲ့အင်္ဂကနာသတို့ဘုရားရှင်ရဲ့ဒီတရားဟောတဲ့ဓမ္မအဘိဓမ္မာဒေသနာဟောတဲ့အပိုင်းမှာဘုန်းကံကြီးကိုဟာချက်ရှိသွားတယ်နော်အင်္ဂုရနာသကတဖြည်းဖြည်းနောက်ဆုတ်သွားလိုက်ရတာဘုရားရှင်ရဲ့တစ္ဆေညုဇနာဝေးတဲ့အရအရှိရောက်သွားတယ်အင်္ဂကနာသကတော့ဘုရားရှင်ရဲ့အနိဘမှာပဲထိုင်ပြီးတော့တရားနာခွင့်ရရှိသွားတယ်ဘာဖြစ်လို့လဲဘုန်းကံကြီးတဲ့နာသနာသမီးတွေရောက်ရှိလာရင်ဘုန်
ကိုယ်တော်လူကြိုက်ကံရဲ့အစဉ်အတန်းလေးကနည်းနည်းလေးတော့အလွန်ကြီးမဆိုးရဘူးနဲ့တွေ့ပါတယ်သူကပိဋကဘုံဘဝရောက်သွားတယ်ပိဋကဘုံဘဝရောက်တဲ့အခါကျတော့ပိဋကဆိုတာကတချို့တချို့ပိဋကတွေအစဉ်အတန်းအလွန်နှိမ့်တဲ့ပိဋကလည်းရှိပါတယ်နော်ဖရာတဆုနဲ့တဆုအကြမှာကြီးတစ်ပေါက်မတော့ရဘူးသမင်းတလုံးမဆားရဘူးဒီလိုပိဋကလည်းရှိပါတယ်သို့သော်လည်းအဲ့ဒီလိုပိဋကဘုံရောက်သွားပြီရောက်တော့ပိဋကဘ
ဆိုတော့ဘာလို့ပြောရကောင်းဖို့ကုသကိုမိဖို့ပြီးတော့အတန်မွေးရမယ်ပိတ်တယ်ဒီတစ်မျိုးပဲသူကကြွနေတယ်အဲ့ကြွနေတဲ့စကားကနှစ်စားရှိပါတယ်တစားကအဲ့ဒီပိတ်တာဘွားမှာဆန်းတာသွားတယ်နောက်တစ်စားကတော့အဲ့ဒီပိတ်တာဘွားကကြွသွားတယ်နှစ်ခုရှိတယ်နှစ်ခုရှိတဲ့အခါကျတော့ဘုန်းကြီးအဲ့ဒီထုံးတဲ့နှစ်ခုကိုကြားပြအနေနဲ့နည်းနည်းတော့ဖြတ်ပြောပါဦးတခုကတော့ဦးဇင်းတို့နန္ဒကစစ်တို့ကြ
ကျူးစင်းနေတယ်လူဘဝဝိတုကတရားတော်နိလဖြင့်ရှားဖွေရရှိတဲ့လူဘဝဝိတုဖြစ်ခြင်းအင်္ဂါတစ်ခုလူနတ်နေတဲ့အချိန်ကမှကြည်လင်သောစိတ်ထားရှိခြင်းအင်္ဂါတစ်ခုကြည်လင်တဲ့စိတ်ထားဆိုတာကဘာပြောတာလာကတော့တမောဟမမန္တတွေထိုးခြင်းကမှဘာမှမဖြစ်ဘူးစိတ်အစဉ်မှာဝင်ရောက်ပြီးနှောက်ယှက်တာမရှိဘူးဟောလူကိုမကျင့်တဲ့လူတော့လူနေတယ်ဟောလူကိုမကျင့်တဲ့ဒီလူမကျင့်တဲ့ဒီစိတ်ထားမျိုးတွ
အဲ့ဒီလိုနေတဲ့အချိန်တနေ့ဖြစ်လာတယ်ပြင်္ဂလာမင်းကြီးကလည်းမောရိယမင်းကြီးကိုသွားပြီးတော့လက်ဆောင်ပန်းနဲ့ဆက်မယ်ဆိုပြီးတော့ချစ်ခင်ယဉ်ကျေးမှုအတန်မြင့်ထားနေတဲ့သွားကြပြီလက်ဆောင်ပန်းနဲ့ဆက်တာပြီးလို့အပြန်ပေါ့ယထာရင်းကလည်းယထာကိုမောင်းနိုင်တဲ့လမ်းကလွဲသွားပြီလွဲတာကလည်းဒီခုနကနန္ဒကစစ်သူကြီးဖြစ်တဲ့ပိဋကတကိုးရှိလာပြီထိုရှင်ကမှတကိုးရှိတော့သူကတကိုးနဲ့လမ
လန်းကြီးမှာလိုက်ပြီးတော့ရိုက်ပြီးပါဆိုပြီးသာသနာပြုဆင်လွတ်လိုက်မိမိဘုရားရှင်ကိုယ်တော်ရင်ကတော့အလောင်းတော်ဘက်ကအထုကရဥရဝေလာတော်ကြွပါတယ်သူဥရဝေလာတော်မှာဥရဝေလာကသဘကရာကသဘနတိကသဘအမှုရှိနေတဲ့ယသိညီနောင်ရှင်တောင်တော်ကိုချစ်ချစ်တော်မူတယ်ထို့ရဟန္တာဘောင်တထောင်ချမ်းရံပြီးတော့မြတ်စွာဘုရားပြာတော်လာပြီနေမှာရာဇဂျုံမြို့သို့ဆက်ရောက်တော်မူပါတယ် ထိုနေ့မှာပဲဘိမိန္ဒရာမင်းအမှုရှိနေတဲ့ပုံနာလူလင်နေနေတကွလူပေါင်းတသိန်း2000ကျွတ်တန်းဝင်သွားကြတယ်နော်သောတပတ္တိမဂ်ညာပုညံဆိုင်သွားကြတယ်လူပေါင်းတသိန်းကျော်ပဲဆိုကြပါစို့နော်သရဏဂုံတိရကနှစ်ပေါင်းကျော်တယ်အဲဒီတော့အဲ့ဒီကျွတ်တန်းဝင်ပြီတဲ့အခါမှာဘိမိန္ဒရာမင်းကြီးကနေစဉ်းစားတယ်ထိုချင်းကမှာဘိမိန္ဒရာမင်းကဘုရားကိုသွားဖူးသွေးရတာကท่านอุ้ยยินตะคู่ขึ้นไปแล้วท่านอุ้ยยินตะคู่ขึ้นတော့บิมิตรามิงก็ตื่นซะเลยท่านอุ้ยยินนี่ยาจะโยมอยู่เนี่ยลั่นๆๆเนี่ยตอนนั้นลั่นๆก็เลยไม่ตาบุพระองค์ก็ไม่ปกติอัตถะเป็นมั้งหมู่ซินหมู่นี่ก็ตื่นยาเลยพี่တော့งาพระอัตถะตื่นตัวเลยเวลุอุ้ยยินเนาะกูยื้อเฉยไล่ไปเลยยื้อเฉยพี่เนี่ยจริงคําว่าเวลุอุ้ยยินมาจ้องนี่สอดเลยสอดแต่บลาจาเลยลูกคําบ้านจิไล่တော့ တဘိုးရဲလာဇန်တည့်နေမှာရှင်သာရိပုတ္တရာနဲ့ရှင်မောဂ္ဂလန်တို့ကယဟန်ပြတယ်ထိုနေ့မှာဝေလုံအောင်ကြောင်းတော်မှာတော့ပြီးယဟန်ပြတယ်ဆိုတော့ဘုရားရှင်ကလည်းဘုရားတို့လာပြီနေကြမှာဝေလုံအောင်ရာဇဂုကိုဆက်ရောက်တာဖြစ်တော့ဘုရားတို့လာပြီနေတဘိုးရဲလာဇန်တည့်ရဲ့အကြဆိုတော့ဘယ်နည်းရောက်ပဲရှိမလဲသံဃာရဲ့သံဃာရဲ့အတွင်မှာယဟန်တန်ဃာတော်များတရင်သုံးလောက်အောင်နေသံယနေယညတန်ယနေယမန္တတိစ
Beda gari got a beda bomba go yaki game, so in a tobo go di, yagong yahin, eh, little jamido, a few be, no? Aido, aido, beda bomba yaki, I think I'm a gonaga. He got you like a gomugudo, yes, son in jump gonaga, nandaga, sido dido, no, gomugudo, a jodia pin, yada be, di beda bomba, my celebrity near a bogule, she. So Agudoga, a jenega, gong got it, a dread, children, when they are gonaga, be me that I'm here, sudo muro, lo beda mule. ဒီကောင်းရှင်းနေပါတယ်နှစ်စားတော့ရှိတယ်เนาะအဲ့ဒီနှစ်စားမှာလုံးလုံးမကြွတဲ့ပိဋ္ဌာတွေကိုမရှိဘူးလားဆိုတော့ခဏကဗိမိတရာမြေဆွေတော်မြို့တော်တို့လို့အဂုတ္တကအရှင်အဝါကမကုံသိရင်လည်းမကြွတဲ့ပိဋ္ဌာတွေလည်းမရစွာရှိတယ်เนาะအဲ့ဒီတော့အဲ့ဒီလိုမိတ်လိုက်တဲ့အချိန်ကကြတော့ဒီဇာနုသောဏီဘုံနာကြီးကလည်းသူကပန္တိတဥ္ကဘရောဟိပညာရှိတဥ္ကဖြစ်ခြင်းကြောင့်သူကလည်းဆက်ပြီးတော့မေကွန်း
ရတဲ့ဒီပဲလို့ဝင်နေတဲ့ပုဂ္ဂိုလ်ကလည်းရနိုင်တဲ့ဌာနမှာသွားပြီးတော့မဖြစ်တော့မရနိုင်တဲ့နေရာဒီမှာသွားပြီးဖြစ်နေတဲ့အတွက်ဒီကောင်းမှုကတော့ကကြားထဲမှာဘယ်သူအကျိုးပေးမလဲဆိုတဲ့ပြဿနာကိုသူကထပ်ပြီးမေးနေတာမေးလိုက်တဲ့အချိန်ကကျတော့ဘုရားရှင်ကခုနကဗိဓါဘုံဘဝမှာသန္တရာဆက်ဆက်ကဆွေမျိုးတောဆက်ခဲ့မှုတဲ့ပုဂ္ဂိုလ်တွေလည်းရနိုင်တဲ့အလှူပေးတဲ့ပုဂ္
ပါရမီ7ပါးစုံကြီးမှရမှာပဲလို့တော့ဒါနအကြောင်းပြောနေတဲ့အတွက်ဒါနဒါနနဲ့ပတ်တယ်လို့ပြောတာပါဒီတော့ဒီမိမိကသဗ္ဗညုတဉာဏ်ကိုရလို့တဲ့စိတ်ထားဖြင့်ဒါနနဲ့တကွာတော့ပါရမီ7ပါးကိုဖြစ်ကျင်ခဲ့ရင်ဒီပါရမီတွေပြည့်စုံတဲ့အချိန်ကမှဒီသဗ္ဗညုတဉာဏ်ကြီးကိုမရနိုင်ဘူးလားရနိုင်တယ်သဗ္ဗညုတဉာဏ်ကိုရစေတတ်တဲ့အကြောင်းရင်းတွေထဲမှာဒါနလည်းအစိပိုင်းတစ်ခုအဖြစ်နဲ့မပါဝင်ဘူးလားပါဝင်တယ်ဒါကြောင့်ဒီဒါနဟာလည်းသဗ္ဗညုတဉာဏ်ကိုရစေနိုင်တယ်လို့ဒီလိုထည့်ခေါ်တာပဲဒါဟာအယထာနာဟုတ်တဲ့နေရာဒီမှာအကျိုးပေးနေတာပဲဒီဒါနဒီခုလို့အကျိုးပေးနိုင်တဲ့အယထာနာဟုတ်တဲ့နေရာဒီမှာအကျိုးပေးနိုင်တဲ့စွန့်ရင်ရှိပါလေကိုကျင့်သီလပြည့်စုံသွားတဲ့အတွက်ကိုကျင့်သီလပြည့်စုံနေတဲ့ပုဂ္ဂိုလ်တယောက်ပြုလိုက်တဲ့ဒါနဟာအဲ့ဒီလိုအစဉ်နဲ့မြင့်မြင့်အကျိုးပေးနိုင်တဲ့စွန့်အားရှိသေးလားမရှိတော့ဘူးကိုကျင့်သီလပြည့်စုံနေတဲ့အတွက်သူ့ရဲ့ဒါနတွေအယထာနာမဟုတ်တဲ့နေရာဒီမှာသွားပြီးတော့အကျိုးပေးရတယ်အလားတူပဲဒီလိုပဲတစ်ဖက်မှာလူလောကရှိတဲ့အချိန်ကမှတူကြိုက်တယ်လွန်ကျူတယ်တစ်ဖက်ကြည့်လိုက်တော့ဒါနပြုတ်သူပုဂ္ဂိုလ်သေးတဲ့အချိန်ကမှနွားဘွားရောက်မယ်မြင်းဘွားရောက်စဉ်းစားကြည့်ပေါ့မြင်းနဲ့ထိုက်တန်းတဲ့အစဉ်တန်စာတွေကိုလှလှပပတန်စာဆင်းရမယ်ဝတ်ရမယ်မြင်းနဲ့ထိုက်တန်းတဲ့နွားနဲ့ထိုက်တန်းတဲ့အစအစတွေကိုပေါ်ပေါ်မြင်းမြန်စားရမယ်စဉ်းစားကြည့်လေဒီကကြီးနော်နွားလှအောင်စင်နေဆိုတော့လေခြူလေးလှလှဆွဲရတာပါနော်လေဘင်းမှာပါလေပါလေညာလေးလှလှပပါလေပတ်ပြီးတယ်ဒီလောက်ပဲဂျိုလေးလှလှပပါလုပ်ပြီးတယ်စားတဲ့အခါစားတဲ့အခါကျတော့မင်းနွားကပါစားတယ်မြက်စားတယ်ကောက်ရိုးစားကိုလှုပ်ခဲ့တဲ့အချိန်ကကအလှကံပုံပုံတွေကိုဒီမြက်တွေကောက်ရိုးတွေကိုလှုပ်ခဲ့တာဟုတ်သလားမဟုတ်ဘူးဒီတော့အယောင်းဝယ်တစ်ခုလှုပ်တဲ့အချိန်ကမှပေါ့ဒီမိမိရောင်းလိုက်တဲ့ပစ္စည်းနဲ့ခဏကအရင်အနည်းနဲ့ခဏကရက်ကြီးတဲ့အများဆုံးတိုက်တာနှိမ့်စာကြည့်လိုက်မယ်ဆိုရင်ခုကအရှုံးမထွက်ဘူးလားရှုံးနေတယ်ဘာဖြစ်လို့လဲကိုလူခဲ့တဲ့အချိန်ကကအစဉ်တည်းမြင့်တဲ့ပစ္စည်းဝတ္ထုတွေထုတ်ခဲ့တယ်။ပြန်ရက်ကြီးတဲ့အချိန်ကကျတော့ဒီမြက်တွေဝဝစားရတဲ့ဘဝပြန်ရောက်အရှုံးမထွက်ဘူးလားရှုံးထွက်တယ်ဘာဖြစ်လို့ရှုံးကိုကျင့်သီလပျက်စီးတယ်ကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်ရဲ့ဒါနတွေစံချင်းပြီးအစဉ်တည်းမြည်တဲ့ဒါနမျိုးဖြစ်နေလားမဖြစ်နိုင်အဲ့ဒါဟာအယထာနာမဟုတ်တဲ့နေရာဒီမှာသွားပြီးတော့အကျိုးပေးနေတဲ့သဘောကိုဘုရားကပေါ်လွင်အောင်ဟောနေတာနောက်တစ်ခုခွေးဘွားရောက်ပြီသာတစ်ဖက်ကဒုစရိုက်လေးလွန်ကျူတယ်တစ်ဖက်ကလည်းဒါနပြုခဲ့တယ်သို့တော်ဘာဒီခွေးဘွားရောက်သွားပြီဘာဖြစ်လို့ခွေးဘွားတိရစ္ဆာန်ဘွားရောက်လာတယ်ကိုကျင့်သီလရည်စည်းခဲ့လို့ဘာဖြစ်လို့ဒီခွေးဘွားမှာခွေးနဲ့ထိတ်တန်းတဲ့အစအစာတွေပေါ်ပေါ်များသုံးဆောင်ရတယ်လို့မေးရင်တော့ဒါနပြုခဲ့ကဲခွေးဘာသာဟမ်ဟမ်အဲ့ဒါကြီးပေါ့အဲ့ဒါဒီဝဝစားရတယ်ဆိုရင်ဒီကိန်းကြီးစဉ်းစားကြည့်တာနော်ဘာဖြစ်လို့တရားရင်ဝဝစားရလဲဟမ်ဒါနပြုခဲ့လို့ကိုဒါနပြုစဉ်အချိန်ခါကဒီလိုအစဉ်အတန်းနှိမ့်တဲ့စားဖွယ်တောက်ဖွယ်တွေကိုဒါနပြုခဲ့တာမျိုးဟုတ်သလားမဟုတ်ဘူးဒါပေမဲ့လို့ဒီလိုအကျိုးမျိုးကိုဘာကြောင့်ရရှိတယ်လဲလို့ပြန်ဆန်းစစ်ကြည့်လိုက်တဲ့အခါကိုကျင့်သီလပျက်စီးကိုကျင့်သီလပျက်စီးလိုက်တဲ့အတွက်ကြောင့်ရရှိတဲ့အကျိုးတရားတွေအဆင့်နှိမ့်မသွားဘူးလားဒါနာချင်းတူတော်လေးဖြင့်ကိုကျင့်သီလရှိနေတဲ့တော်ကောင်တူဦးလှူတဲ့ဒါနနဲ့ကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်တူဦးလှူနေတဲ့ဒါနတွေအကျိုးပေးပုံချင်းတူညီနိုင်သလားမတူညီဘူးဒါမတူညီတဲ့ထုံးနော်အဲနည်းနည်းအဆင့်မြင့်တဲ့ခွေးဆိုရင်တော့ကြင်လေးပါလေးပေါ်မှာမွေးရကောင်းကောင်းလေးနဲ့အိပ်ချင်းအိပ်ရမယ်။ကော်ဖီလေးပါလေးတစ်ခါတလေတောက်ချင်းတောက်ရမယ်။အယိုးရင်လေးကိုက်ချင်းလည်းကိုက်ရမယ်။ဒီအဆင့်တော့တော့ရှိကောင်းရှိနိုင်ပါလေ။ဒီနေ့နည်းနည်းလေးအဆင့်မြင့်ရင်တော့အသားလေးပါလေးနည်းနည်းပါးပါးစားချင်းစားရမယ်။ဒါတော့ပဲ။ဒါပေမဲ့လူတွေနေတဲ့ထိုင်တဲ့အဆင့်စားခြင်းကိုမီးပါမလား။မမီးဘူးနော်။အဲဒီကြတဲ့မှာသူကလည်းကြိုက်တတ်တော့မဟုတ်တာတွေလည်းသူသွားစားခြင်းမစားဘူးလား။စားကြအောင်မယ်။ဆန်းလိုက်တဲ့အချိန်ကကျတော့ဒီဥစ္စာကဘဝပြန်ဆန်းစစ်ကြည့်လိုက်ရင်ဘုန်းကြီးကတခါတလေတချို့တခါတွေကြောင်းလိုက်ရင်တခါကြီးတွေခလေးတွေနဲ့ရံဖြစ်ရတဲ့ဘဝတော့မရောက်ပါစေနဲ့ဘုန်းကြီးကဒီလိုပြောတယ်ပြောလိုက်တဲ့အခါအရှင်ဖျက်ဘာကိုဆွလို့တလဲတဲ့သူကပြန်ပြီးတော့မင်းတခါကြီးတွေကိုသဘောပေါက်ကြတယ်ဟမ်ခလေးနဲ့ရံဖြစ်ရတယ်ဆိုတာခလေးတွေတော့သွားပြီးထိုင်ပြီးဆိုရင်သူကနောက်ကဝင်ဝင်ပြီးလှုပ်ပြီးမအောင်နိုင်အောင်ဟုတ်တယ်မလားအဲဒီတော့သူနဲ့ခလေးနဲ့ရံမဖြစ်ရဘူးလားဩအဲ့ဒီကလေးနဲ့ရံဖြစ်ရတဲ့ဘုရားဘယ်လိုအကြောင်းကြောင့်ရောက်ရှိသွားလဲကိုကျင့်သီလပျက်စီးတယ်ဟုတ်တယ်မလားကိုကျင့်သီလပျက်စီးတဲ့အတွက်ကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်တွေကအဲ့ဒီဘုရားမှာတော့ဝါဝါတော့စားရတယ်ဘာဖြစ်လို့လဲ
ဒါနကလည်းတစ်ဖက်ကပြုခဲ့ပြန်တယ်။ဒါကြောင့်ဒါဟာအရာဌာနမဟုတ်တဲ့နေရာမှာသွားပြီးအကျိုးပေးတာ။အဲ့ဒီအကျိုးပေးပုံလေးကိုနည်းနည်းလေးပြန်ကြည့်စမ်းပါ။အဲ့ဒါလေးကိုမေမိုရီစိတ်ထားဟာဘာကြောင့်ပေါ်ခဲ့ရလဲ။သိနေပြီပေါ့နော်။မတန်ရှင်းတဲ့အရာဝတ္ထုတွေကိုမှစတင်တောက်ခြင်းနဲ့စိတ်ထားဘာဖြစ်လို့ပေါ်ရလဲ။တခြင်းကဒါနပြုစဉ်အချင်းခါမှာစဉ်စဉ်ကြဲကြဲနဲ့သူကပ
ပြီးတော့သရဝရိယသတိသမားတွေပညာစွမ်းအင်ရုပ်ရောတိုင်းလူပြည်မှာလူပြည့်ရမယ်ဒီလိုပြောလို့ရင်တော့မဟုတ်ဘူးเนาะသို့တော့ဒုညင်ကရင်အကျိုးမိမိကလည်းအလိုရှိခဲ့ရင်အကျိုးပေးဖို့ကိုဟာချက်ကလေးကိုသာသဘောပေါက်အောင်ပြောတာပါเนาะပြီးတော့သရဝရိယသတိသမားတွေပညာစွမ်းအင်တွေကထက်မြက်ပြီးတော့အစဉ်တည်းမြင့်နေတဲ့ဒါနတိလာရဲ့အကျိုးကြတော့နတ်ပြည်မှာသွားပြီးတော့အကျိုးပေးနတ်ပြည်ရောက်ပြီးဆိုရင်နတ်တ
Twitching Gamadi Gamugudo Ganiha Ajo Beluma Mabinemu. Any Mabinemu will have the little Jazz in Babile. Gonza, Bogue Biavia, Dishido, Mubare, the Piazzi, Nianone, but the video, Prince of Tari, appointment, no? Not Gandaku. Bogo, dear Mamma, Zada Gamugudo Gandhi to Ron Tara, see there. Tamine, Diganiha, Ubri Zabadillo, Coso Ade. Ubri Yoyene, Bizon Gamme, swing a joke binane, so I see. Ubri Zambadi Mada Yadi Nevazi Toganiga, a joke bewin at them. Tabina Tobago, the Kudo Magamo Agudo Ganja Ubri Zambadi name, a bizon, but Ubri Chuin Bizin, so did Ubri Wibadi Yamazovi Yadinia. Do Mano Hodi Bida Sadri Dor, Ponyura Mobo, no, Ponya, Dizavali Bura, some Yore Yokan Yer Locane, no? Dubana, a similar will be that the reader, me a book balloon at Bobby, do need it, no? Hello, John, Dillo, you are similar, the little me, you know. Again, that Baba Gamina, the Kudo Magamu Agudo, Ganjong, or Dillo Jobia Tat. You are similar, Jay, the Kudo Magamu Agudo, Gansuraga, Bazura. Pendulo, the other breed that the Yumala Jonga. Good, you were saying, yes, he's in that day. The Kudo Magamu Agudo, Gansara Velu Gamula did in Amadimula. Being on Shamala. Huh? Okay? Ah, Poniga, they shall maybe my love you, Piama. Maliga, maybe I get the same as Duga Mesa of Yadra Shabare, Dimego, Dimego Lita Kubare. The Jumbogodiga Chanda, eh? The same as I. The Jobongoriga ascend lade, Machandavo. The Jobongo ascended lade, Chanle, Chandale, Ginale, Seed. That is the Eddie Migoni, the Bajon Pia, the little maid of Molly, no? Eddie Migoni, the Maid, Eddie Ma. Dobana, ascend my lad, Jay, a jungle, Jajanga, the thing that they told that Jigga, eh? No? Told that Jinny, the Bogo, dear Gunny, the neighbor, Nimbuja, Baba. Eddie, told that Jinny, the Roma, to Bogo, yet, Sydney, Sainta. Go Amuya, no Amuya, alone, she sent you. Slum body, Adwin Sidra. Machido. Don't I get the gentanity? Don't I mean a whole down in a jingama to Boguya, you yet, a simmasau. Any don't that in Tayan Bido, come a good old gantaku, to don't like deep gum.